မန္တလေးမြို့တွင်ဇန်နဝါရီလ9ရက်နေ့နံနက်ပိုင်းကကျူးကျော်ရှင်းလင်းရေးအဖွဲ့များစီးနင်းလိုက်ပါလာတဲ့ရထားတွေအချိန်ကြိမ်မိုင်းဖြစ်ဖောက်ကွဲခံရပြီးရဲတပ်သားတို့ပြင်းထန်ထန်ရရှိခဲ့ကြောင်းသတင်းရရှိပါရယ်။မန္တလေးမြို့ပြည်ချင်းတကုံမြို့နယ်မြောက်ရီမင်းကြီးလမ်းမြောက်ဘက်လမ်း 80A နဲ့ 84B လမ်းကြားရှိမန္တလေးလာရှိုးသောရထားလမ်းတွင်ဇန်နဝါရီလ9ရက်နေ့နံနက်8နာရီခန့်ကအချိန်ကြိမ်မိုင်းပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းထို့သောမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်ကျူးကျော်ရှင်းလင်းအဖွဲ့စီးနင်းလိုက်ပါလာတဲ့9ရွဲပါရထား၏ရှေ့မိုင်းကာတွဲတွဲချော်သွားခဲ့ကြောင်းထို့သောတွဲချော်မှုဖြစ်ပွားခဲ့တာကြောင့်ရထားရဲ့တပ်ဖွဲ့တက်ခွဲ၄တပ်စု၃မှလုံခြုံရေးတပ်ဖွဲ့ဝင်များမှစဉ်သက်၍ကြိရှိစစ်ဆေးနေစဉ်ထပ်မံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းထို့သောမိုင်းပေါက်ကွဲမှုထပ်မံဖြစ်ပွားခဲ့တာကြောင့်ရဲတပ်သားတို့၏လေပင်၌မိုင်းစားထိမှန်စိုးရံတန်ရရှိခဲ့ကြောင်းစုံစမ်းသိရပါသည်အဆိုပါမန္တလေးလာရှိုးရထားလမ်းချင်းကိုင်းမိုက်ပေါက်ကွဲမှုဖြစ်စဉ်ကြောင့်လုံခြုံရေးတပ်ဖွဲ့ဝင်တို့ပြင်းထန်တံအများရရှိခဲ့သည့်အပြင်ရထားတန်လမ်းမှာနှစ်ပေကပြတ်ထွက်လွတ်ဆင်၍မြောက်ရီမင်းကြီးလမ်းနှင့်လမ်း80ပေါ်သို့ကျရောက်ခဲ့ကြောင်းစုံစမ်းသိရပါသည်။ထို့ပြင်ဇန်နဝါရီလ9ရက်နေ့နံနက်10နာရီခန့်ကပြည်ကြီးတကုံမြို့နယ်ကာကြီးရက်ကွက်58လမ်းနဲ့56လမ်းကြားရှိမန္တလေးလာရှိုးရထားလမ်းပေါ်ရှိဆဲဘေးအကွာမှာပရံတော်ချောင်းအနောက်ဘက်ခြမ်းဤအမိုက်ပုံအနီးတွင်လက်လုံမိုက်ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးလူနှင့်အခြားထိခိုက်မှုမရှိခဲ့ကြောင်းစုံစမ်းသိရပါသည်။